အားလုံးပဲမင်္ဂလာပါခရီးအောင် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေအင်ချမ်းမြေအမြန်ရောင်းထွက်စေမယ့်ရေဒီယိုအစီအစဉ်ကြောင်းလေးကိုတင်ဆက်ပေးချင်ပါတယ်စီးပွားရေးအစီအမြင်မှုကြောင့်တော့ကောင်းရုပ်နှွေရဲ့ငွေတွေပေါ်ကျွန်တော်တို့တော့ကောင်းအင်ချမ်းမြေရောင်းရင်းနာတွေတော်တော်များများမြင်တွေ့နေရပါတယ်အင်ချမ်းမြေအကျိုးဆောင်တွေဆောင်းပါမှုနဲ့အစီအမြင်သူရှိသလိုဖြစ်နှလုံးနဲ့စူးစမ်းပေးမယ်အရာမတင်အချိန်သာကုန်စိတ်မမှန်လူမှန်ဖြစ်နေရတဲ့အခြေအနေနဲ့ရင်ဆိုင်နေရသူတွေအများကြီးပါရောင်းထွက်ဖို့ခက်ခဲကြံ့ကြံ့တဲ့အမြေတွေတန်တန်ကြီးတန်အမြန်ရောင်းထွက်စေမယ့်အစီအစဉ်လေးတစ်ခုတင်ဆက်ပေးပါမယ်အစီအစဉ်ပြုလုပ်နေရတဲ့ကတော့လွယ်ကူရွှေရှင်းပါတယ်ပထမဦးစွာရောင်းမဲ့မြေကွက်မှာအနန္တထွာပတ်လည်ခြင်းလေးတူပေးရပါမယ်မနုတို့ခွက်နဲ့အတူနှင်းစီစပယ်ခရီစွန်းမြလေးစတဲ့ရနေမှုတဲ့ပတ်လည်မျိုးကိုခြင်းနဲ့လောင်းလို့ပြီးရေစောင်းနဲ့ကိုပူဇော်ပါတယ်အီမီတန်တန်ကြီးတန်အမြန်ရောင်းထွက်စေဖို့ကုညီမဆပါဆိုပြီးဆူတောင်းပါပြီးရင်မြေပြန်ဖုတ်ပြီးစီမီကွက်တစ်ခွက်အမွှေးတိုင်ငါးတိုင်ကိုထိုးမြေပေါ်ကိုပူဇော်ပေးရပါမယ်။နေ့စဉ်ရက်စက်27ရက်တိတိလုပ်ပေးရပါမယ်။ဒီစီလင်းရဲ့ထူးခြားမှုကလူတုံးနဲ့လူကညမအနေမြင့်ပေါ်မူတည်ပြီးမြေအမြန်ရောင်းထွက်တာကာလကွာဟမှုရှိပါမယ်။ဘိုင်းနာစင်းနဲ့ရောင်းတာမျိုးခွက်နဲ့တန်တန်ချင်းနဲ့ရောင်းတတ်ဖို့ပူဇော်မလိုပါဘူး။စီရင်လေးကိုနောက်ကောက်ထပ်ပြောပေးပါမယ်။ရောင်းမဲ့မြေကွက်မှာအနန္တထွာပတ်လည်ခြင်းတွေတူပေးရပါမယ်။နောက်နောက်တစ်ခွက်နဲ့အတူနှင်းစီစပယ်ခရီးစွန်မြလေးစတဲ့ရနံမွေးပန်းတမျိုးကိုချင်းနဲ့လောင်းလို့ပြီးနေဆောင်တဲ့ကိုပူဇော်ပါတယ်အီမီတန်အန်တန်ကြီးတိုင်းအမြန်ရောင်းထွက်စေဖို့ကုညီမဆပါဆိုပြီးဆူတောင်းပါပြီးရင်မြေပြန်ဖုတ်ပြီးစီမီကွက်တစ်ခွက်အမွှေးတိုင်ငါးတိုင်ကိုထိုးမြေပေါ်ကိုပူဇော်ပေးရပါမယ်နေ့စဉ်27ရက်တိတိလုပ်ပေးရပါမယ်ဟုတ်ကဲ့ပါဗျအခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့အင်ချမ်းမြေအမြန်ရောင်းထွက်စေမယ့်ရေဒီယိုအစီအစဉ်အကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်